ဗုဒ္ဓအလိုချာမီနီမလစင်ဒေါက်တာဖြိုတီဟာအပိုင်း3တင်ကိုဘဝရဲ့ဖဲ့အစိတ်ပိုင်းတွေကိုထစ်ချက်တဲ့ကအထအကူပေးနေတယ်ဆိုတာစဉ်းစားပါအပေါ်မှာရေးခဲ့သလိုဒါတွေကို300ရဲ့ရည်ရွယ်ချက်တွေကျွန်တော်တို့မှာရှိပါတယ်အလို့အတွက်အီးမေးလ်300တွေစီးပွားရေးအတွက် Facebook မှာ page ဖွင့်ထားတယ် Facebook ကနေပဲသတင်းတွေဖတ်တယ်တယောက်နဲ့တယောက် Messenger ကနေဆက်သွယ်ကြတယ်။ဖြောပြေးရေးအတွက် Netflix ကြည့်မယ်။ဒီလိုရည်ရွယ်ချက်တွေအများကြီးရှိတယ်။အဲ့ဒီထဲကမှကို့အတွက်မရှိမဖြစ်ဆိုတာတွေကိုစစင်စားကြည့်စေချင်ပါတယ်။ဥပမာရုံးဝင်နေဆိုတော့အလို့အရာ email မသုံးဘဲနေလို့မရဘူး။ Facebook ကကိုရေးကိုယ်တာအတွက်ပဲသုံးတာ။ Personal branding အတွက်က LinkedIn ကိုပဲအဓိကသုံးတယ်။သူကအချိန်နဲ့တိမ်မပေးရဘူး။မိသားစုဝင်တယောက်ကနိုင်ငံခြားရောက်နေတော့သူနဲ့ဆက်သွယ်ဖို့ကလည်းလိုသေးတယ်။သို့တော့အဲ့ဒါက signal ကဖြစ်ဖြစ်လေးရတယ်။ဒါဆိုနံပါတ်တည်သူတွေလောက်ပဲဆက်သွယ်လို့ရမယ်။ Messenger လိုလူပေါင်းများစွာကနေစာပို့နေလို့မရဘူး။ပြောရရင်လူရင်းတွေလောက်ပဲဆက်သွယ်နိုင်တာမျိုးပေါ့။ဆိုတော့ရုံးကလုတ်ဖော်ကင်ဘက်တွေနဲ့ချိတ်ဆက်ဖို့ email နိုင်ငံခြားရောက်နေတဲ့ကိုမိသားစုဝင်နဲ့ဆက်သွယ်ဖို့က signalpersonal branding အတွက် LinkedIn အချက်အလက်ရှာဖို့ကတော့ browser တစ်ခုခုသုံးမယ်ဒါတွေကလုံးဝရပ်လိုက်လို့မရတာတွေကျန်တဲ့ social media တွေဖြစ်တဲ့ Facebook, Instagram, Twitter, YouTube, Netflix အဲ့ဒါတွေအကုန်လုံးကိုရက်30ရက်လိုက်မယ်ဒီလိုမျိုးစပြီးစဉ်းစားဖို့လိုပါတယ်ကိုယ့်အတွက်တကယ်လိုအပ်တာကဘာတွေလဲပေါ့ဒီနေရာမှာ convenient နဲ့ critical ကိုကွဲဖို့လိုပါတယ်convenient ဆိုတာကိုယ့်ကိုအဆင်ပြေစေတာတက်တောင်တက်တာဖြစ်စေတာပါဥပမာ messenger ဆက်သုံးနေရင်ဘသူကမဆိုကိုယ်စီဆက်သွယ်လို့ရတယ်ကိုကလည်းဘသူကိုမဆိုသွားစကားပြောလို့ရတယ်ခု signal ပဲသုံးတော့မှဆိုတဲ့အတွက်တချို့နဲ့အဆက်အသွယ်ပြတ်သွားနိုင်တယ်သူတို့ပို့တဲ့စာကိုမမြင်မိတာဖြစ်နိုင်တယ်ဒါပေမဲ့အဲ့ဒါကနည်းနည်းလေးအဆင်မပြေဖြစ်သွားတာလောက်ပဲသူတို့စာကိုမမြင်လိုက်လို့လေဘာမှကြီးကြီးကျယ်ကျယ်ဖြစ်သွားမှာတော့မဟုတ်ဘူးဘာလို့ဆိုတော့ digital key ရဲ့စကားပြောဆိုဆက်သွယ်မှု conversation တွေက fast food တွေနဲ့တူလာတယ်တဲ့မြင်မြန်စားသုံးလို့တော့ရတယ်သို့တော့အာဟာရတန်ဖိုးနေတယ်လူကိုကြာလာရင်ဘေးဥပယ်ဖြစ်စေတယ်တေချာစဉ်းစားကြည့်တော့လည်းဟုတ်တယ် messenger မသုံးတော့ဘဲနေလိုက်ရင်ဆက်သွယ်ရခက်ကုန်မယ်လို့သာထင်တာတကယ်တမ်းကြလေဒီလောက်ကြီးအရေးပါလာတာမဟုတ်ဘူးဒီတော့ကိုယ့်အတွက်တကယ်အရေးကြီးတဲ့ critical ဖြစ်တာတွေကိုပဲရွေးစေချင်ပါတယ်နေမတုံးလို့လုံးဝမဖြစ်ဘူးဆိုတာကလည်းလို့ကျန်တာတွေကိုရက်30မတုံးမဲနေကြည့်ပါဟုတ်ပြီအဲ့လိုဖြစ်လိုက်ပြီဆိုတဲ့အခါတိတိတသာအချိန်ပိုတွေထွက်လာတာတွေ့ရလိမ့်မယ်အဲ့ဒီတော့ဘာတွေလုပ်နေမလဲပေါ့ဒါလေးစဉ်းစားပြင်ဆင်ထားတဲ့ကိစ္စဖြစ်တယ်ဆိုရှယ်မီဒီယာတွေကလူတွေကိုနှီးစေတယ်လို့လို့ ਨੇ ဝေးကွာသွားစေတယ်တအိမ်နဲ့အတူနေတဆိုင်နဲ့အတူထိုင်နေတဲ့သူတွေကိုခွဲချမ်းပစ်လိုက်နိုင်တယ်အဲ့လိုပဲလူကအထီးကျန်နေတဲ့အခါလှုပ်ရှားမရှိတဲ့အခါမှာလေဒါကိုပို့သုံးမိတဲ့ကြတယ်ဒီအတွက်မိသားစုနဲ့ဝေးကွာနေတဲ့သူတို့တယောက်တည်းနေတဲ့သူတို့မှာဆိုရှယ်မီဒီယာဆွဲနေတာကိုတွေ့ရလေရှိတာဆိုတော့ဘာတွေလုပ်နေသင်လဲဆိုရင်ကိုယ်လက်လေးချိန်ခံလုပ်ပါကျန်းမာရေးအတွက်လည်းကောင်းတယ်လို့လူကိုလည်းလှပစေတယ် personality တက်စေတယ်အဲ့ဒီအပြင်ပျော်ရွှင်မှုကိုလည်းပေးတယ်အိမ်အလုံးလုံးပါလုံနေကြမဟုတ်သူတွေဆိုရင်ပေါ့ဒါမှမဟုတ်လဲပန်းပင်ရေလောင်းတာကားရေစီတာစာအုပ်စင်တို့ဗီဒီယိုတို့ရှင်းတာတွေလုပ်နိုင်ပါတယ်အရင်လိုမှမစားတော့ပဲဈေးဝယ်မယ်ကိုယ်တိုင်ချက်မယ်မချက်တဲ့ရင်လေချက်တဲ့သူကိုဝိုင်းကူမယ်လူတွေနဲ့စကားများများပြောပါမိသားစုဆိုလဲမိသားစုနဲ့ပေါ့ပေါ်လုံးပွဲအတူတူကြည့်တာတီဗီအတူတူကြည့်ကြတာမျိုးတီဗီလဲစကရင်မဲ့ဆိုပေမဲ့သူကကြ AI မရှိလို့နည်းနည်းအဆင်ပြေတယ်ဒါမှမဟုတ်လဲအိမ်နီးနာချင်းတွေစီသွားလေတာကိုစီဖိတ်ပြီးစကားစမြည်ပြောကြတာတွေလုပ်လို့ရပါတယ်တခုခုသင်ယူပါအင်တာနက်ကသုံးလို့ရသေးတာမို့အဲ့ဒီကနေကိုအလုပ်အတွက်လေ့လာကျင်တာတွေလေ့လာနိုင်ပါတယ်ဒါမှမဟုတ်လဲပကြီးတင်တာဂီတာတီးတင်တာကိမုံဖုတ်တဲ့နီးတင်တာဘာသာစကားတင်တာဒါတွေလုပ်နိုင်ပါတယ်ထွထွကြကြဝါဒနာရေးလို့မရှိတာစာအုပ်ပဲဖတ်နေလို့လည်းရပါတယ်အကျိုးရှိတာတခုခုလုပ်ပါဥပမာကိုအနီးဝန်းကျင်ကကလေးတွေကိုစာသင်ပေးတာ
ကိုတက်ကြွမ်းတာရှိတယ်ဆိုအဲ့ဒါကိုအခြေခံပြီးတခုခုဖန်တီးတာစာရေးတာပကြီဆွဲတာစသဖြင့်ဒါမှမဟုတ်ဘာသာရေးအရာတရားနာတာတရားထိုင်တာကို့ခန်းစားချက်တွေခြာရေးတာဂျာနယ်လင်းလုပ်တာပန်းချန်နဲ့လမ်းသွားလျှောက်တာတွေလုပ်လို့ရပါတယ်တကယ်တော့ဒီလိုအကျိုးရှိတာတွေလုပ်ဖို့ကိုဆိုရှယ်မီဒီယာတွေကတားဆီးထားတာပါအခုအဲ့ဒါတွေမသုံးတော့ဘူးဆိုတဲ့အခါဒါတွေပြန်လုပ်ဖြစ်အောင်လုပ်ဖို့လိုပါတယ်အဲ့လိုကိုယ့်ရဲ့တနေ့တာမှာအကျိုးရှိတာတွေလုပ်နေတဲ့တပြိုင်တည်းမှာအခုဖြစ်တောက်ထားတာတွေနဲ့ပတ်သက်လို့ကိုယ့်ရဲ့ခံစားချက်ဘယ်လိုရှိရဲဆိုတာပြန်သုံးသပ်တင်ပါတယ်ဥပမာမက်ဆန်ဂျာကိုမသုံးမဲနေတာကိုယ့်အတွက်အဆင်ပြေလားပို့ပျော်စီလားတကယ်အရေးပါတဲ့လူတွေနဲ့ပဲစကားပြောဆက်သွယ်တဲ့အခါတိတိတတ်တာစိတ်ပေါ်ပါလာတယ်အင်တာနက်ဖွင့်လိုက်တာနဲ့တတောင်တောင်နဲ့အတန်တွေထွက်မလာတော့ဘူးလှုပ်ရှားရှိတာတွေပို့အာရုံစိုက်နိုင်လာတယ်ဒါဆိုငါနောက်လေလုံးဝမတုံတော့ဘူး Netflix မကြည့်ပဲရောနေနိုင်လားလုံးဝတော့မဖြစ်နိုင်ဘူးဒါဆိုစီကံနေထားမယ်တပတ်ကိုဘယ်နှကားပဲကြည့်မယ်ဇလန်းတွေဆိုတနေ့နှစ်ပိုင်းထပ်ပို့မကြည့်ဘူး Facebook လည်းပြန်သုံးခြင်းနဲ့သတင်းတွေဖတ်ခြင်းနဲ့ဒါပေမဲ့အရင်လို passive consumption မလုပ်တော့ဘူးတတိလက်လို့နဲ့မျောပါပြီးအချိန်တွေကုန်လို့ကုန်မှမသိသုံးမိနေတာမျိုးမလုပ်တော့ဘူးနိုင်ရင်နဲ့ကန့်တက်ပြီးသုံးမယ်တုံးရင်လေကိုတိချင်းဖတ်ချင်တာကိုပဲဦးစားပေးရှာဖတ်မယ် scroll down လုပ်ပြီးဖုန်းပုတ်ပြီးမြင်မြင်သမျှကိုလိုက်မကြည့်နေတော့ဘူးအဲ့တော့ favorite အရင်က see first လေးလေးထားမယ်ဒီလူတွေဒီ page ဒီသတင်းမီဒီယာတွေကတင်တဲ့ post တွေဖတ်မယ်ပြီးရင် log out ထွက်တော့မယ် facebook ကိုအမြဲ login ဝင်ထားခြင်းကလေလူကိုပို့ပြီးသုံးမိစေနိုင်တယ်ဒါကြောင့်တစ်ခါသုံးတိုင်းတစ်ခါ password ရိုက်ပြီးဝင်တဲ့အကျင့်လေးလုပ်ကြည့်ပါအဲ့လိုအသေးစိတ်ကလေးတွေစဉ်းစားပြီးခြာရေးထားစီကြပါတယ်ဖြစ်နိုင်ရင်မြင်သာတဲ့နေရာတွေမှာစကတ်ထားပေါ့ဒါမှအမြဲတတိပေးနေတယ်လို့ဖြစ်အောင်3ရက်30ဖြတ်ထားပြီးနောက်မှအစီအစဉ်အစ်စ်နဲ့ပြန်သုံးကြည့်ပါဒီရက်30အတွင်းအပေါ်မှာပြောခဲ့တာတွေအကုန်လုပ်ပြီးပြီဆိုတဲ့အခါအဲ့ဒီအစီအစဉ်အစ်စ်အတိုင်းပြန်သုံးကြည့်ပါအရေးကြီးတာကတော့တိတိကျကျလိုက်နာဖို့ပါပဲဆိုရှယ်မီဒီယာပေါ်တက်လိုက်ပြီးဆိုတာနဲ့ကိုသူကပြန်မစင်းချင်အောင်ဆွဲဆောင်ထားတော့မှာဒီအတွက်ကိုယ့်ရဲ့စိတ်ကတတိကံနေဖို့လိုပါတယ် mindfulness ပေါ့ passive consumption မဖြစ်သွားအောင်တတိထားရမယ်ငါဒါတွေရှာဖို့ဖတ်ဖို့ဒီရည်ရွယ်ချက်တွေနဲ့တန်လာတယ်အဲ့ဒါတွေကြည့်ပြီးပြီလားပြီးရင်ပြန်ထွက်မယ် log out လုပ်မယ်သုံးနေစမှာလဲမြင်လိုက်ရတဲ့ post တွေ comment တွေကနေတစင်ကိုယ့်ရဲ့စိတ်ခံစားချက်တွေညှဉ်းနှံသွားတာမျိုးမဖြစ်ဖို့လိုတယ် digital minimalist ဖြစ်ဖို့ကိုယ့်ကိုယ်ကိုအမြဲတတိပေးနေရမယ်အချက်သုံးချက်တီးပညာတွေကိုသုံးတာဒီရည်ရွယ်ချက်ပါရမယ်အကျင့်တခုလို့မသုံးရမနေနိုင်ဖြစ်နေတယ်ဆိုတာမျိုးမဖြစ်သင့်ဘူး2စိတ်ထွက်ပေါက်ပြီးတဲ့အနေနဲ့ passive consumption မလုပ်မိဖို့အရေးကြီးတယ်3ဘလောက်ကောင်းတဲ့ social media ဖြစ်ဖြစ်ကိုယ့်ရှိမှရှိနေတဲ့လူထက်တော့အရေးမပါဘူး digital minimalist ဖြစ်ဖို့တခြားအကြံပြုချက်များ1 attention resistant လုပ်ပါသူတို့ကစိတ်ဝင်စားအောင်လုပ်ပြီးစီးပွားရှာမှဖြစ်လို့ကိုကအဲ့ဒီစိတ်ဝင်စားစရာတွေနောက်ကောက်ကောက်ပါအောင်လည်းမသွားမိဘူးတောင်းခံထားပါဥပမာမြင်သမျှ app တွေအကုန် install မလုပ်နဲ့ကိုယ်တိုင်လည်းလုပ်ဘူးပါတယ်ယောဂလေ့ကျင့်တဲ့ app ဆိုလည်းတွင်လိုက်တာပဲလုပ်လားဆိုမလုပ်ဘူးတရားထိုင်တဲ့ meditation app လေးကောင်းတယ်ဆိုလည်းတွင်လိုက်ပြန်ရောတခါတလေဖုန်းထဲမှာ3လီကူတောင်ဖြစ်နေတာ expand manager အသုံးစရိတ်မှတ်ပေးတဲ့ app တွေဆိုလည်းတွင်မြန်တာပဲဒါရီမကောင်းမှုမဆိုလိုပါဘူးကို့အတွက်မလိုပဲကို့လည်းတကယ်မသုံးမဲဆွဲဆောင်ရနောက်ကိုပါပြီးတွင်းမိထားတတ်ကြတာကိုပြောတာကို့အတွက်တကယ်လိုတာပဲတွင်ထားပြီးသုံးမလိုတာတွေဖျက်လိုက်ပို့ပါနင်ဖုန်းထဲမှာ application တွေကိုတူရာလေးတွေစုပြီးတက်တက်ရရဖိုတာခွဲထားပါမလိုအပ်တဲ့ document တွေကိုဆိုဖျက်ပစ်ပါသုံးကွန်ပျူတာထဲမှာလည်းအလိုပဲတူရာဖိုင်တွေကိုခွဲထားပါdesktop မှာရှင်းရှင်းလေးဖြစ်နေအောင်လုပ်ထားရင်ဖွင့်လိုက်တာနဲ့စိတ်ညစ်ညူသွားရတာမျိုးမဖြစ်တော့ဘူး၄နေရာတစ်ခုခုရောက်တဲ့အခါအမှတ်တရဓာတ်ပုံရရင်၄၅ပုံလောက်ရိုက်ထားတတ်ကြပါတယ်ဓာတ်ပုံအစစ်မပြေဓာတ်ပုံဆိုတဲ့အနေနဲ့ပေါ့ပြီးတဲ့အခါကျအဲ့လိုထက်နေတဲ့တူနေတဲ့ပုံတွေကိုပြန်မဖြတ်မိကြဘူးအဲ့လိုနဲ့ပဲကိုယ်ဖုန်းမှာဓာတ်ပုံတွေကပွားထားလို့တီတော့ရိုက်တဲ့အခါများများရိုက်ပါပြီးတာနဲ့လို့တလောက်ပဲထားပါထက်နေတဲ့ပုံတွေဖြန့်လိုက်ပါ5ခုခေတ်မှာစမတ်ဖုန်းတွေကမသုံးမဲနေလို့ကလူတိုင်းအတွက်မလွယ်တော့ဘူး
သို့သောအစ်စ်ထွက်တိုင်းမဝေတာမျိုးတကယ်လိုအပ်ပြီးဆိုမှဝေတာမျိုးလုပ်တဲ့နေဖုန်းတစ်လုံးကိုတစ်နှစ်ပဲသုံးရမယ်လို့ဘယ်သူကမှအစီကံထုတ်မထားပါဘူးလို့လဲမလို့ပါဘူးမယုံရင်သုံးကြည့်ပါတေချာတက်တက်ရရသုံးရင်3-4နှစ်ခံပါလေအဓိကကအစ်စ်ထွက်တိုင်းမဝေဝေအောင်ဆွဲဆောင်နေတဲ့အစ်စ်ထွက်တဲ့နောက်ဆုံးပုံကိုကင်ထားမှအထာကြတယ်လို့ပြောနေတဲ့ကြော်ညာတွေကြောင့်သာဖြစ်နေရတာပါ6အကောင်းဆုံးကတော့ကီးပတ်ဖုန်းသုံးတာပဲအင်တာနက်ကို laptop ကွန်ပျူတာနဲ့မှသုံးမယ်ဒါဆိုသွားလေရမှာတေချာအာယုံဆိုင်နိုင်မယ်ဖုန်းပုံမနေမိတော့ဘူးပေါ့အဲ့လိုနေနိုင်မှုကလုတ်တဲ့အလုပ်ပေါ်တော့မူတည်မယ်ထင်ပါတယ်9 low quality connection တွေထက် high quality conversation တွေကိုအလေးထားပါတငယ်ချင်းတွေမိသားစုတွေစုံနေကြတော့မှတအေးမပါတဲ့ Facebook က comment တွေ Messenger က message တွေကိုအာယုံမဆိုင်ပါနဲ့6 Messenger လိုမျိုးလူတကာကကိုယ်စီဆက်သွယ်လို့ရတဲ့ app မျိုးကိုဖြစ်နိုင်ရင် note off ထားပါလို့တလောက်လူနေပဲပြောပါ9 social media ကိုပုတ်ပုတ်ပပပဲသုံးမယ်ဆို Facebook မှာ friend အများကြီးမှတ်အပ်တာလက်မခံတာလို့ပါ10တခုခုအာရုံစိုက်ပြီးလှုပ်ရှားရှိတဲ့အခါဒါမှမဟုတ်တငယ်ချင်းတွေမိသားစုတွေနဲ့ဆုံတဲ့အခါဖုန်းကိုကိုယ်မမြင်ရတဲ့နေရာမှာထားပါမြင်နေရင်သုံးမိသွားတယ်လို့ပါဖုန်းလာတဲ့အတန်ကြားနိုင်လောက်တဲ့အကွာအဝေးမှာထားရင်အဆင်ပြေပါတယ်။ဇက်တင်အီးမေးလ်သုံးတဲ့အခါမလိုအပ်ဘဲတကယ်လေးမကြည့်ပြပဲ subscribe လုပ်ထားတာတွေကို unsubscribe ပြန်လုပ်ပါ။ဇက်နှစ် Netflix သုံးရင် auto download ပိတ်ထားပါ။ကိုတကယ်ကြည့်ချင်တဲ့ကားတွေပဲရွေးပြီး download ထားမယ်ဆို memory စားရလေတက်သားတယ်လို့သူကြည့်ခိုင်းသမျှလိုက်မကြည့်မီတော့ဘူးပေါ့။ဇက်သုံး social media သုံးရင်စိတ်တအားပင်ပန်းလာတဲ့ရက်တွေဆိုနားလိုက်ပါကိုကိုအာယုံနောက်စီမဲ့လူတွေရှိရင်လည်း block လုပ်ပါ unfriend လုပ်ပါမကောင်းတဲ့ရင်တော့ unfollow လုပ်ထားလို့ရပါတယ်ဒါတွေကအပိုထည့်ပေးထားတာမှမဟုတ်တာမမြင်ချင်တာတွေမမြင်ရအောင်မပတ်သက်ချင်သူတွေနဲ့မပတ်သက်ရအောင်လုပ်ပေးထားတာဒါတွေကိုသုံးပါလုပ်ပါမလိုအပ်ပဲစိတ်ပင်ပန်းမခံပါနဲ့အနည်းချုပ်ပြန်ချုပ်ရရင်တော့ digital minimalist ဆိုတာပါနီးပညာတွေကိုမှမသုံးဘဲနေဖို့မဟုတ်ဘူးမသုံးလို့တော့လည်းမရဘူးသို့တော်ဒါတွေကကျွန်တော်တို့ဘဝတွေကိုပို့အဆင်ပြေစေဖို့ပျော်ရွှင်စေဖို့အလုပ်တွေပြီးမြောက်စေဖို့ထောက်ကူပေးနေတာမျိုးသားဖြစ်တယ်တတိလက်လွတ်ပြီး AI ရဲ့ဆွဲဆောင်မှုတွေနောက်မှာအချိန်တွေကုန်နေရတာမျိုးမဟုတ်ဘဲတသက်မှတ်မှတ်ရည်ရွယ်ချက်နဲ့အကျိုးရှိအောင်သုံးတဲ့ lifestyle မျိုးကို digital minimalism လို့ခေါ်တာပါဒီအတွက် social media တွေ digital နည်းပညာတွေရဲ့အလုပ်လုပ်ပုံကကျွန်တော်တို့ကိုပို့ပို့ဆွဲအောင်လုပ်နေတယ်ဆိုတာသတိထားမိဖို့လိုတယ်။ပြီးတဲ့အခါတေချာစဉ်းစားပြင်ဆင်ဖို့လိုမယ်။အဲ့ဒီအတိုင်းပဲတိတိကျကျနေနိုင်မှုလိုပါတယ်။ digital နည်းပညာတွေကြောင့်လူတွေဟာပို့ပြောလာသလား။ပို့ပြီးမပြောမရှင်ဖြစ်လာကြသလားဆိုတာကတော့ကျွန်တော်တို့ဘယ်လိုသုံးသလဲဆိုတဲ့အပေါ်ပဲအဓိကမူတည်နေပါတယ်။ဒါလေးတွေကနေစာလုပ်ကြည့်ပါတငယ်ချင်းတွေနဲ့ဆိုင်ထားရင်တယောက်ယောက်အိမ်မှာစုံကြရင်ဖုန်းမတုံးတဲ့အလေးအကျင့်လေးလုပ်ကြည့်ပါဖုန်းတွေကိုချင်းတစ်ခုတည်းအကုန်ထည့်ထားလိုက်တာမျိုးပေါ့တပတ်ကိုတရက်လောက်ဆိုရှယ်မီဒီယာမတုံးဘူးဒါမှမဟုတ်မနေ့နုနုချင်းဖုန်းမဖွင့်မဲသတင်းစာချနဲ့ဖတ်တာမျိုးလုပ်ကြည့်ပါမနေ့စာနေ့လယ်စာညစာစားရင်ထမင်းစပွဲကိုဖုန်းယူမသွားတဲ့အကျင့်လေးလုပ်ပါမိသားစုတငယ်ချင်းတွေနဲ့တူတူနေတာဆိုလေသူတို့နဲ့စကားပြောပါတယောက်ထဲနေတာဆိုလေဖုန်းကြည့်မဲ့အစားစားနေတဲ့အစားအစာကိုပဲတိချာအာယုံဆိုင်ပြီးအရာသာရှိရှိစားလိုက်ပါဖုန်းနှလုံးရှိတဲ့ဆိုတလုံးမှာဘာဆိုရှယ်မီဒီယာမှာထည့်မထားပဲသုံးကြည့်ပါအင်တာနက်မှာတခုခုရှာခြင်းလို့ဖွင့်လိုက်ရင်တော့ဆိုရှယ်မီဒီယာတွေမကြည့်ပြတော့အချိန်ကုန်သက်သာတာပေါ့ခရီးသွားရင်လေအဲ့ဒီဆိုရှယ်မီဒီယာမရှိတဲ့ဖုန်းကိုပဲယူသွားပါဖုန်းပျော်မယ်ဓာတ်ပုံတွေဗီဒီယိုတွေရိုက်မယ်ဒါပေမဲ့ဆိုရှယ်မီဒီယာတော့မသုံးပြတော့ဘူးအဲ့တော့ရောက်နေတဲ့နေရာရဲ့အလှအပါတွေကိုပိုခန်းစားနိုင်မယ်။အတူသွားတဲ့သူတွေနဲ့အမှတ်တရတွေပိုဖန်တီးနိုင်သွားမယ်။ online game အစားငငယ်ကလိုတငယ်ချင်းတွေနဲ့ chess တိုးတာဘောလုံးကန်တာလိုမျိုးတွေပြန်လုပ်ကြည့်ပါ။မွေးနေ့တွေကို social media ကနေပဲဆူတောင်းပေးမယ်အစား postcard လေးတွေပို့ပေးကြည့်ပါ။တီတီလေးကနေစားကြည့်ပါ။ Your home reflects who you are.မင်းရဲ့အိမ်ကမင်းဘလို့လူလဲဆိုတာကိုပြောပြနေတယ်တဲ့မှန်ပါတယ်လူတယောက်မိသားစုတစုမီနီမယ်လစ်ဖြစ်မဖြစ်ကိုသူတို့အိမ်တစ်ခါလောက်သွားလေပူယုံနေတဲ့တင်နိုင်ပါတယ်ပစ္စည်းတိုလီမိုလီလေးတွေကအစ
ပလောက်ထိတင်ထားတဲ့တလေပေါ့ဘူးတွေခွက်တွေချင်းတွေစသဖြင့်ရှိရှိသမျှအကုန်တင်ထားတဲ့အိမ်တွေလည်းရှိတယ်လွတ်ပြစ်တတာလည်းမပြေသူများလည်းမပြေကိုယ်လည်းပြန်မသုံးပြင်းနဲ့ပစ္စည်းတွေကတပုံပုံဖြစ်နေတတ်တာအိမ်ကျင်းတာကျဲတာလက်လာပါများတာမများတာနဲ့တလောက်ကြီးမဆိုင်လာဘူးတချို့အိမ်တွေဆိုလည်းကျင်းပေမဲ့ရှင်းရှင်းလင်းလင်းလေးနေတတ်ထိုင်တတ်တယ်တချို့ကြလေအိမ်ကသာကျဲတာပစ္စည်းတွေကပျောက်နေရင်တောင်ပျောက်နေမှမတိလောက်အောင်ပွားထားလို့တိတ်မပြေဆုံးတဲ့အိမ်တွေတည်းလည်းရောက်ဖူးတာပဲသူတို့ဆိုပစ္စည်းဥစ္စာလည်းမပေါ်ဟိုကဒီကလက်ဆောင်လာပေးထားတာတွေလည်းမရှိပဲမဲသူတို့အတိုင်းအတာနဲ့သူတို့တော့ဟိုဟာလေးသိန်းဒီဟာလေးသိန်းနဲ့သိန်းထားကြတာတွေအများကြီးမြင်ဘူးတယ်ဒါကြောင့်အဓိကကကိုယ်စိတ်နဲ့ပဲဆိုင်နေပြောရမယ်ကျွန်တော်တို့ဗုဒ္ဓဘာသာဝင်တွေမှာနေတတ်ဖို့ထက်အတေတတ်ဖို့ပိုအရေးကြီးတယ်ဆိုတဲ့စကားရှိတယ်ရှင်တန်စင်ကာလတခြားမဟုတ်တာတွေလှုပ်သွားလေရတယ်လို့ဆိုလိုတာတော့မဟုတ်ဘူးစာမွေးဝဲဖြည့်တယ်လို့ပဲအောင်အောင်မြင်မြင်ဖြည့်နိုင်မှုတစ်နှစ်လုံးလဲစာလီလာရတယ်ဖြည့်တဲ့နေမှာလဲတေချာဖြည့်နိုင်မှုလို့တယ်စာတေချာမလှုပ်တာပဲစာမွေးနေကြမှာဖြည့်နိုင်ဘူးဆိုတော့မဖြစ်နိုင်တယ်လို့စာတွေတော့လီလာထားပြီးဖြည့်တဲ့နေမှာကောင်းကောင်းမဖြည့်နိုင်ရင်လဲအမှန်အများကြီးမရတော့ဘူးပေါ့ဒါကြောင့်အသေးတက်ဖို့လိုတယ်လို့ပြောကြတာကျွန်တော်တို့ဘဝမှာအသက်ကြီးကြီးငယ်ငယ်ယောဂဝေဒနာတစ်ခုခုတော့ခံစားဖူးကြမှာပဲပြင်းထန်တာမပြင်းထန်တာပဲကွာမင်းပြန်စဉ်းစားကြည့်အဲ့လိုဝေဒနာခံစားနေရတဲ့အချိန်ကိုတရားမှန်နိုင်လားလို့အလေးအကျင့်မရှိတဲ့သူကမမှန်နိုင်ဘူးနည်းနည်းလောက်လေ့ကျင့်ထားသူတော့တကယ်တမ်းကြာမလွယ်ဘူးဒီဝေဒနာကြောင့်ဖြစ်တဲ့ဒေါသတွေပဲကိုယ်စိတ်ထဲများနေတာဒါတော့တည်လောက်တဲ့အခြေအနေမျိုးမဟုတ်သေးဘူးတကယ်သာတည်အံ့စေစေအနိအထာအထိဝေဒနာခံစားနေရရင်ပိုတောင်ဆိုးလင်အောင်မယ်ဆရာဝန်တယောက်အနေနဲ့လူတွေရဲ့နောက်ဆုံးအချိန်တွေကိုကိုယ်တိုင်မြင်ခဲ့ဘူးပါတယ်အမျိုးအစွေတွေကလည်းမြင်ဘူးတယ်အသက်ထွက်ရတယ်ဘဝတစ်ခုအဆုံးသတ်ရတယ်ဆိုတာအတော်ခက်ခဲပြင်းမှန်းတဲ့ကိစ္စပါအဲ့ဒီအခြေအနေမှာစိတ်ကတရားမှတ်နေဖို့ဆိုတာမလွယ်ပါဘူးဒါကြောင့်ကျန်းမာရေးကောင်းနေတော့အလေးအကျင့်များများလှုပ်ထားကြတဲ့လောကီပညာရပ်တွေသင်ယူတဲ့အခါပါတင်တင်အခြေခံကဆရာတယ်လို့ပဲဘာသာရေးမှာလည်းဒီလိုပဲအခြေခံကနေဆရာရယ်အဆင့်ကျော်ခြင်းလို့မရဘူးဒါနာဆိုတဲ့ဆွံ့လွတ်ခြင်းတီလဆိုတဲ့ဆောင်ထိတ်ခြင်းတွေမရှိပဲဘာဝနာပွားဖို့မလွယ်ဘူးဒါကြောင့်ဘာဝေဒနာမှခံစားမနေရပဲစိတ်ကြည်ကြည်လင်းလင်းနဲ့အကောင်အတိုင်းရှိနေတဲ့အချိန်မှာဒီလိုတိတိလေးတွေကိုမဆွံ့လွတ်နိုင်သေးပဲတီကန်နီးကြမှသူ့အလိုလိုစိတ်အစွဲတွေရော့နိုင်သွားလိမ့်မယ်လည်းမထင်နဲ့ပေါ့တကယ်တော့တရားအားထုတ်တယ်တရားနာတယ်တရားထိုင်တယ်ဆိုတာအဲ့လိုဦးလာနာလာမဲ့အချိန်တွေတည်ရမဲ့အချိန်တွေပစ္စည်းဥစ္စာဆုံးရှုံးပျက်စီးရမဲ့အချိန်တွေချစ်သူခင်သူတွေနဲ့ခွဲခွာရမဲ့အချိန်တွေအတွေ့စိတ်ကိုကြိုတင်လေ့ကျင့်ထားခြင်းပဲဖြစ်တယ်မလေ့ကျင့်ထားရင်တကယ်ဖြစ်လာတဲ့အခါခံနိုင်ရင်မရှိဘူးဒါကြောင့်အိမ်မှာမလိုအပ်တဲ့ပစ္စည်းတွေသိမ်းမထားတော့ဘဲရှင်းပြချင်းသည်အသေးတက်ဖို့အတွက်စပြင်စင်နေပထမခြေလမ်းလိုတောင်ပြောလို့ရတယ်အမလီတည်တဲ့ကိစ္စတွေမပြောပါနဲ့ဦးနမိတ်မရှိနမမရှိဆိုလဲရတယ်လက်ရှိနေထိုင်ရှင်သန်မှုမှာလဲစိတ်အေးချမ်းစွာနေနိုင်မှုဆိုရင်မီနီမယ်လစ်ဇမ်ကအရေးကြီးတယ်တကယ်တော့စိုးရိမ်ပူပန်မှုတွေစိတ်ဖိစီးမှုတွေအများစုကဆွဲလန်းခြင်းကနေလာတာရည်စရာလေးညှက်ပြောရရင်လူရှင်တော်တွေပြက်ကြတဲ့ပြက်လုံးတစ်ခုရှိတယ်ရန်ကုန်မှာကားငါးစီးမန္တလေးမှာတိုက်ငါလုံးတခုမှလှဲ့မကြည့်ဘူးဘာဖြစ်လို့လဲငါဟာမှမဟုတ်တာဆိုသလိုပဲကိုမပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေနဲ့ပတ်သက်လို့ဘသူကများစိုးရိမ်ပူပန်လို့လဲမချစ်တော်တဲ့သူကိုတဝင်တူကြလို့လားကိုမကြိုက်တဲ့ဘောလုံးအတင်ရှုံရှုံနိုင်နိုင်ဘသူစိတ်ဝင်စားလို့လဲပုထုဇဉ်လူသားတွေပဲမို့ဆွဲလန်းခြင်းတွေကိုအပိအပိုင်စွန့်ပယ်နိုင်မို့ဆိုတာမလွယ်ဘူးသို့တော်ကိုရဲ့ဆွဲလန်းမှုအနည်းအများနဲ့စိတ်ဖိစီးမှုအတိုင်းအတာ stress level တွေကတိုက်ရိုက်အချိုးကျနေတယ်ဆိုတော့သတိထားဖို့လိုမယ်။အဲ့လိုပစ္စည်းဥစ္စာတွေအပေါ်အစွဲအလန့်ကြီးတဲ့သူတွေဟာလူတွေတလိမ့်ဆန်တွေအပေါ်လဲတွေ့တာရများတယ်။သားသမီးဆိုမျက်စိအောက်ကအပြောက်မခံနိုင်တာတို့ကြောင်ကလေးခွေးကလေးတွေသွားရင်ကိုပါအိပ်ရာတွေလဲသွားတာတို့စသဖြင့်ရှိကြတယ်။ဆွဲလန့်တာမှတခုတည်းကွက်ဆွဲလန့်နေဆိုတာမျိုးမရှိဘူး။စိတ်ရဲ့ပြဿနာမို့ဒီစိတ်ကဆွဲလန့်တက်လေးလေးများများဆွဲလန်းမိလေးလေးပဲဒီတော့ကို့အိမ်ကိုတစ်ချက်လေးပတ်ချလဲလိုက်ကြည့်လိုက်ပြီးရင်သူများပေးလို့ရတာပေးပြီးစိတ်အဆွဲလေးတွေလျှော့ချကြည့်ကို့ဘီရိုလေးဖွင့်ကြည့်
လွန်ခဲ့တဲ့တစ်နှစ်အတွင်းတစ်ချိန်မှမဝေ့ဖြစ်ခဲ့တဲ့အဝတ်အစားတွေမှာအများကြီးဖြစ်နေလိမ့်မယ်။ဘာလို့တင်ထားလဲဆိုအစင်လေးကလှတယ်။အယောင်လေးကဘလို့ငါတစ်ချိန်ချင်းဝေ့ဖြစ်မှာဆိုတဲ့အစွဲလေးနဲ့ပေါ့။ကိုဖုန်းလေးကိုပြန်ကြည့်ကြည့်။မသုံးမဲတင်ထားတဲ့ app တွေဘလောက်များနေလဲ။သူများ Telegram ဆို Live Telegram တကယ်ကိုအတွက်အသုံးတည်လားဆိုတော့မတည်ဘူး။သူများကအင်္ဂလိပ်စာ listening အတွက်ဒီ app လေးကောင်းတယ်ဆို Live ပြီး download ချပြီးတော့တနှစ်နေလို့တခါနားမထောင်ဘူး။အဲ့ဒါမျိုးတွေကိုရှင်းထုတ်ကြည့်။ဖုန်းထဲက app တွေကိုတူရာလေးတွေစုထား။သုံးရတာသိရှင်းနေ။ဘယ်ဟာတွေမလိုဘဲထည့်ထားမိလဲပေါ်သွားတယ်။ app တွေအများကြီးနဲ့ပွားထားမနေတော့ဘဲကို့အတွက်တကယ်လိုတာတွေပဲသုံးဖြစ်သွားတယ်။ digital minimalism ကျင့်သုံးခြင်းနဲ့ဆိုအဲ့ဒီအကျင့်လေးကနေစာကြည့်လို့ရတယ်။တကယ်တော့ဘလောက်အတိုင်းအတာကြမှာ minimalist ဖြစ်တယ်ဆိုတာမျိုးသတ်မှတ်လို့မရဘူး။ကိုအလုတ်အကင်ပေါ်လေမူတည်သေးတာကိုဥပမာမင်းသားမင်းသမီးနဲ့တာမန်လူနဲ့တော့အဝတ်အစားအနေအများမတူနိုင်ဘူးပေါ့အလုတ်လုပ်ရင်တော့တူတယ်ဖရီးလန်ဆာလုပ်ထားတဲ့စာရင်ကော်ပိုရိတ်ကုမ္ပဏီတွေမှာလုပ်နေသူကပိုပြီးကြကြနနာဝတ်စားဖို့လိုမှာပေါ့အဓိကက less is more ဆိုသလိုပစ္စည်းနေခြင်းများခြင်းထက်ကိုအနေနဲ့ဒီပစ္စည်းတွေအပေါ်တွေ့တာတက်မှတ်မှုနည်းနိုင်သမျှနည်းအောင်ကြိုးစားပြီးဘဝကိုပြည့်ပြည့်ဝဝနေထိုင်တတ်ဖို့ပဲဒါဖြင့်ပြပြဝဝနေထိုင်နေဆိုတာပါလေနမူနာလေးတစ်ခုပြောရရင်ကိုကိုတကယ်လဲမခင်နောက်ွယ်မှာလဲမကောင်းပြောစေတနာရှိလို့လဲမဟုတ်ပဲသူဘလောက်ချမ်းသာကြောင်ကြွားရအောင်မွေးနေ့ပွဲဖိတ်ထားတဲ့မိတ်ဆွေတယောက်စီသွားဖို့အတွက်ကိုမိပါကိုညစာလိုက်ကြွေးမဲ့အစီအစဉ်ပြန်လိုက်တယ်လို့မျိုးပဲဆွဲဆောင်နေတာတွေကတိတ်များလွန်းတော့အဲ့ဓာရီနောက်ကိုကောက်ကောက်ပါအောင်လိုက်ရင်ကိုဘာဝဒနာပါလေဘလို့လူမျိုးဖြစ်ချင်တာလဲကိုဘဝမှာဘာအရေးကြီးတာလဲဆိုတာတွေစင်အောင်မစင်စားနိုင်တော့ပဲအဲ့ဒီပစ္စည်းဥစ္စာတွေရယူပိုင်ဆိုင်နိုင်အောင်ပဲစူးစမ်းမိတော့တယ်ပိုင်ဆိုင်လိုက်တဲ့ခဏပျော်သွားတယ်ထင်ရတယ်တကယ်ကအဲ့ဒါပျော်ရွှင်မှု happiness မဟုတ်ဘူးစိတ်လှုပ်ရှားမှု excitement ခဏပဲခံတာအုံနောက်ကအချိန်တစ်ခုကြာသွားရင်အဲ့ဒီ excitement ကိုတာမန်လှုပ်ချပြလိုက်တယ်အဲ့ဒီအခါရိုးသွားကြရောတကယ်ပျော်ရွှင်မှုကဘယ်ကနေလာတာလဲဆိုတော့ခုနကပြောတဲ့ပြည့်ပြည့်ဝဝနေထိုင်ခြင်းကနေလာတာအင်္ဂလိပ်လိုပြောတော့ minimalism တရားစကားနဲ့ပြောတော့တဏှာဆိုတဲ့ဆွဲလန်းမှုကိုလျှော့ချကြည့်ပါ minimalism ရဲ့ပန်းတိုင်းကလက်ရှိဘဝကိုပြည့်ပြည့်ဝဝနေထိုင်နိုင်ရေးဖြစ်ပြီးဗုဒ္ဓဘာသာမှာတော့တဏှာကိုပယ်တတ်ခြင်းဟာနိဗ္ဗာန်ဆိုတဲ့နောက်ဆုံးပန်းတိုင်းထိအောင်ရောက်နိုင်တယ်လမ်းပဲဒါကြောင့်အသေးတက်ဖို့ပဲဖြစ်ဖြစ်လက်ရှိဘဝမှာစိတ်အေးချမ်းမှုပဲဖြစ်ဖြစ်တိတိလေးတွေကနေစကြည့်ပါ။ဝါလုံးလေးတောင်ဝိုင်းအောင်မရစ်တတ်သေးပဲ။ကျန်နာတွေဆက်တင်ဖို့ဆိုတာမဖြစ်နိုင်သေးဘူးမဟုတ်လား။မီနီမလစံဖြစ်အောင်အင်ရှင်းတော့မယ်ဆိုရင်ကိုမေးရမယ်မိကွန်းတွေ။တင်းငါနောက်ဆုံးတစ်နှစ်အတွင်းဒါကိုသုံးခဲ့သလား။နင်းမသုံးခဲ့ဘူးဆိုတင်ထားစရာဘာအမှတ်တရရောရှိခဲ့သလဲ။သုံးတာဝန်အရာတင်ထားဖို့လိုအပ်သလား။နောက်ပြန်လိုလာနိုင်တဲ့စာရွက်စာတမ်းလိုမျိုးလေငါအဲ့အတွက်တကယ်ရောလိုအပ်ရဲ့လားဒါမရှိတော့ဘူးဆိုဘာတွေအဆင်မပြေဖြစ်သွားနိုင်တယ်လေငါလိုအပ်တယ်ဆိုဒီလောက်အရေးအတွက်ရောလိုအပ်သလား6အချိန်မရွေးပြန်ဝင်နိုင်တဲ့ပစ္စည်းမျိုးလား9ဆက်ထားထားလို့တစ်ချိန်အသုံးဝင်လာမှနဲ့ခုချက်ချင်းသူများကိုပေးလိုက်လို့သူတို့အသုံးတည်သွားဖို့နဲ့မှာဘယ်ဟာပိုဖြစ်နိုင်ကြများလဲအဲ့လိုစစ်ထုတ်ပြီးထွက်လာတဲ့ပိုရှန်နေတာတွေကိုတင်တော်တဲ့ဈေးနှုန်းတစ်ခုနဲ့ပြန်ရောင်းမယ်။သူများကိုအလကားပေးမယ်။လှူမယ်၊လွှင့်ပြင်မယ်။တနည်းအားဖြင့်မှပြန်အသုံးချမယ်။စသဖြင့်ခွဲလိုက်လို့ရပါတယ်။ဒီလိုနည်းနဲ့ရှင်းကြည့်ပါ။မလိုအပ်တာတွေတိတိတသားရောနေသွားပြီးစိတ်ရှင်းလင်းစွာနဲ့နေနိုင်သွားပါလိမ့်မယ်။ဗုဒ္ဓအလိုကြ Minimalism ဒီဘက်နောက်ပိုင်းလူတော်တော်များများသဘောကျလာတဲ့လူနေမှုပုံစံတစ်ခုက Minimalism လို့ခေါ်တဲ့ရိုးရှင်းစွာနေထိုင်ဖြတ်သန်းခြင်းပေါ့။ဘာလို့လဲဆိုတော့ကျွန်တော်တို့ကျင်လည်နေတဲ့ခေတ်ကြီးကရုပ်ဝတ္ထုတွေသိပ်ပြီးတိုးတက်လာတာကိုစားစရာတွေဝတ်စရာတွေဖုန်းတွေကားတွေအသုံးအဆောင်တွေအများကြီးကိုမှအများကြီးဖြစ်လာတယ်။ရုတ်တရက်ဆိုပျော်စရာကြီးလို့ထင်ရပေမဲ့ကိုယ်စိတ်ကိုတိချပြန်ကြည့်ကြည့်တဲ့အခါအင်မတန်မှကိုပင်ပန်းနေတာတွေ့လာရတယ်။ဒါတွေကိုရယူပိုင်ဆိုင်နိုင်မှုကြိုးစားရတယ်ပတ်စံရှာရတယ်တချို့လေမဟုတ်တဲ့ညီတွေတုံးမိရယ်ပိုင်ဆိုင်ရပြီဆိုရင်ရောပျော်လားစဉ်းစားကြည့်အဲ့ဒီအပျော်လေးကခဏပဲ
နောက်ထပ်အသည့်တွေထပ်ပေါ်လာတော့ထပ်လူချင်းများရောလူချင်းနာတွေကများနေတော့ဒီအင်ကြီးလေးဝယ်လာရတာကိုမပြောနိုင်ဘူးမဝယ်နိုင်မဲထားခဲ့ရတဲ့တခြားအင်ကြီးတွေကိုစိတ်ကရောက်နေတယ်ငငယ်ကမြမအတန်နဲ့မြဝတီပဲကြည့်ခွင့်ရတော့ TV channel တွေအများကြီးဆိုပျော်စရာကောင်းမယ်ထင်ခဲ့ဘူးတယ်တကယ်လဲအများကြီးဖြစ်လာရောပျော်ရလားဆိုမပျော်ရဘူးသူဟာသူဘယ်နှလိုက်ရှိရှိကိုကတော့တလိုက်မဲကြည့်နိုင်တာကိုအဲ့ဒီအတွက်ကိုရဲ့လိုချင်စိတ်တွေကိုထိန်ချုပ်ပြီးရိုးရှင်းစွာနေထိုင်တဲ့မီနီမလစ်ပုံစံကိုကြိုက်လာကြတာပဲဒီစကားလုံးကိုအခုမှအစ်အစမ်းလို့ပြောနေကြပါမယ်ဗုဒ္ဓဘာသာဝင်တွေစောက်တီလေးရှိတဲ့ဥပုပ်တီလားဆိုတာလေတကယ်တော့မီနီမလစ်ဇန်ပုံစံနေထိုင်ခြင်းပဲကျွန်တော်တို့ကအခါကြီးအရက်ကြီးမှစောက်တီတယ်ဒီလိုလုပ်ရင်ကုသိုလ်ရတဲ့စသဖြင့်ထင်နေကြလို့သာမသိတာသိအဝေးကြီးမဟုတ်ဘူးဒါကြောင့်ဒီဆောင်းမမှာဥပုပ်ဆောင်ခြင်းကိုမီနီမလစ်ဇန်နဲ့ချိန်ပြီးကျွန်တော်နားလည်တယ်လို့ရေးပြပါမယ်ဥပုပ်ဆောင်နေဆိုတာ၈ပါးတီလားစောင့်ထိန်တာပေါ့9ပါးတီလား10ပါးတီလားရှိသေးပေမဲ့အများစုက၈ပါးစောင့်တည်ကြတာများလို့၈ပါးနဲ့ပဲရေးလိုက်ပါတယ်နေ့စဉ်နေ့တိုင်းစောင့်ထိန်နေရတဲ့၅ပါးတီလားရှိပြီးသားဗုဒ္ဓဘာသာဝင်မဟုတ်သူတွေလည်းသိရအောင်ပြန်ပြောရရင်1သူတပါအသက်မသက်ဘူး2မတရားသဖြင့်ဥစ္စာမရှာဖွေဘူးမခိုးဘူးဆိုတာထက်ပိုကျေပြန်နေ3သူတပါသားမယားမပြင်ပါဘူး4မဟုတ်မမှန်မပြောဘူးဂုံးမတိုက်ဘူး5အရက်သေးစားမတောက်စားဘူးအရက်ပဲမဟုတ်ဘူးလူကိုမူးယစ်ထိုင်းမိုင်းစေတတ်တာမှန်သမျှပါတယ်ဒီလိုစောင့်ထိန်လိုက်ရင်ကိုဘာရလဲဆိုဘာမှမရဘူးသို့တော့ကိုပတ်ဝန်းကျင်ကလူတွေကတော့ကို့အတွက်နဲ့ဘာဒုက္ခမှမရောက်တော့ဘူးဒါကြောင့်၅ပါးတီလာကိုမဟာဌာနလို့လဲမြတ်စွာဘုရားကဟောတယ်သူတပါအတွက်လောကကောင်းချိုးအတွက်လှုပ်တာပေါ့ဥပုံဆောင်နေဆိုတဲ့၈ပါးတီလာကြောင့်ကို့အတွက်ချက်ချင်းအကျိုးရတာတွေပါပါသွားပြီ၅ပါးတီလာထက်ဘာတွေထူးသွားလဲဆိုသုံးချက်ထူးသွားတယ်1ကိုယ်စိတ်မှာအညစ်အကြေးတွေကင်းသွားတယ်။သူတပါးတာမယာမပြစ်မှားဘူးဆိုတဲ့ကာမိတုကနေမမြတ်တော့မိထုံမိဝဲမှုမပြုတ်လို့ဘူးဆိုတဲ့အပြစ်မှားစရိယာဖြစ်သွားတယ်။တတဲ့ပြောရရင်တော့ကာမိတုဆောင်ထိန်တာကကိုလက်ထက်ထားတဲ့သူနဲ့ဆိုဆက်ဆံလို့ရတယ်။လူပြိုအပြိုဆိုမတ်စတာဘေးရှင်းလုပ်လို့ရတယ်ပေါ့။အပြစ်မှားစရိယာကြအဲ့ဓာတွေပါရှောင်ရမှာဖြစ်သွားပြီ။ဆိုတော့သူများကိုသွားဒုက္ခပေးတဲ့အတ္တကုတို့ကိုရှောင်တာတည်းမဟုတ်တော့ဘဲကိုယ်စိတ်မှာညှဉ်းညွမ်းမနေအောင်လေ့ကျင့်နေထိုင်ရတာပါဖြစ်သွားပြီ။အဲ့လိုပဲပတ်မပန်ရဘူး။ကိုကိုကိုအလှမစင်ရဘူးဆိုတာလဲဒါပဲ။ကိုကိုကိုမှန်နေကြည့်ချောလိုက်တာလှလိုက်တာဆိုပြီးဖြစ်နေရင်တက်မတ်စိတ်ဝင်လာမယ်။နောက်ပြီးကိုကိုမြင်ရသူတွေကလည်းတက်မတ်စိတ်ဖြစ်မယ်။တရားစခန်းဝင်ရင်မိကတ်တွေမြေတောင်တူတွေဖယ်ပြစ်ရတာအဲ့ဒါပေါ့။ငကိုကလှပပြီးတက်မတ်ချင်စရာဖြစ်နေတဲ့အမျိုးသမီးတယောက်ဟာချက်ချင်းငိမ့်ချမ်းနဲ့အသွင်ဖြစ်သွားတယ်။သူကိုမြင်ရသူတိုင်းရဲ့စိတ်ကအေးသွားတယ်။အပြင်အစင်တွေနဲ့လှပနေတော့ငါလို့မပူလောင်စီတော့ဘူး။တချင်းနားထောင်တာရုပ်ရှင်ကြည့်တာလေဒီသဘောပဲ။တည်ကြမှာပါ။တချင်းနားထောင်နေတော့တိုက်ဆိုင်တာလေးပါလာရင်လွမ်းလာလိုက်။ဒေါသထွက်လိုက်။ခံစားချက်တွေစုံနေအောင်ကိုဖြစ်တာ။တချင်းလေးညှိမိရင်လည်းအလိုပဲ။ခံစားချက်ကလေးတွေပေါ်လာတာပဲ။ရုပ်ရှင်ဆိုလေဗီလိန်ကိုဒေါသထွက်လိုက်။မင်းသားကိုအမလို့အမရဖြစ်လိုက်စသဖြင့်ခံစားချက်တွေဖြစ်လာရောအဖို့အချို့အလှအပနန်းတဲ့အခန်းတွေမြင်ရင်တက်မဲ့စိတ်ကဖြစ်ကြသေးတယ်။ဒါတွေမဖြစ်ဘဲတည်ငြိမ်အေးချမ်းနေစေခြင်းနဲ့အတွက်မလုပ်ဖို့ထိန်ချုပ်ခိုင်းခြင်းဖြစ်ပါတယ်။နေရိုးရှင်းစွာနေထိုင်တတ်သွားတယ်။အခုပြောနေကြတဲ့မီနီမလစ်ဇန်ပေါ့။မြင့်မြတ်သောနေရာမှာမအိပ်စက်ရဘူးလို့ပြောတယ်။ငငယ်ကနားမလည်ဘူး။မြင့်မြတ်တဲ့နေရာဆိုတော့ဖျားဘော်တို့အထက်ပစ္စည်းရန်တို့စသဖြင့်ထင်တာပေါ့။အမမအေးရင်ရပြီထင်တာတကယ်ဆိုလိုတာကခန္ဓာကြီးကျယ်တဲ့အရာကြီးနဲ့မအိပ်ဘူးလို့ဆိုလိုတာမှုရာကြီးကဤလို့ခေါင်းအုံတွေကအများကြီးအဲကုန်းကဤဆက်ဒီလိုမျိုးမအိပ်ပဲရွရွရှင်ရှင်နဲ့အရာမယ်အဲ့လိုတည်သွားတော့လေသဘောမပေါက်ပြန်သေးဘူးဘာလို့အဲ့လိုအရာတာလဲဘာအကျိုးကျေးဇူးရှိလို့လဲပေါ့မီနီမလစ်ဇမ်အကြောင်းဟောလို့ရှိတယ်ထိုင်းကဖုန်ကြီးတစ်ပါးရှင်းပြထားတဲ့ဗီဒီယိုလေး YouTube မှာကြည့်လိုက်ရမှာပိုသဘောပေါက်သွားတယ်ရှူရှင်စွာအိရင်မနဲ့ဆိုထဖို့မပြင်းတော့ဘူးတဲ့မှန်လိုက်တာအိမ်မှာအိရင်အိယာထအဟင်းခတ်တယ်နှိုးဆက်မိလာရင်တော့မထကျင်တာတရားစခန်းဝင်လို့ကြမ်းမြင်မော်ဖျားခင်းအိတ်တော့မနဲ့နှိုးပြီးဆိုတာနဲ့တန်ထာနိုင်နေ
အပြင်းတစ်ပြီးနှံ့မနေတော့ဘူးအဲ့လိုမနက်ခင်းကိုလက်လက်ဆန်းဆန်းနဲ့နှုတ်ထားရတော့တဏီကုံလည်းစိတ်ကကြည်လင်နေတယ်နောက်တစ်ခုနေလဲကြစားမစားဖို့စောင့်ထိန်တာမှတ်မိသေးတယ်ငငယ်ကကိုရင်ဝတ်တော့အမေတို့ကစွန့်ဟင့်တွေပို့တာပေါ့လေကိုရင်တို့ညကြပိုက်စားမှာမြန်မြန်စားဆိုတော့ကိုရီလဲစားတာပေါ့ပြီးတော့ဘိုက်တွေအောင်ပြီးနေလို့ထိုင်လို့မကောင်းနောက်ပိုင်းဥပုသ်ဆောင်တော့လေအဲ့လိုညကြပိုက်စားတာကိုတအားခံရခက်ခဲတယ်တကယ်တော့ဒါဒီလေထိမ့်ချုပ်ခြင်းတမျိုးပဲညကြပိုက်စားမှာဆိုပြီးနင်းကန်စားရတာမဟုတ်ဘူးစားရင်တော့တတိနဲ့စားရတာလေအမလီကြက်သားလေးကဣနေတာပဲဝက်သားလေးကကောင်းလိုက်တာဒါမျိုးမဟုတ်ဘူးအစာအစာနဲ့ကိုရှာနဲ့ထီသွားတယ်အဲ့ဒီကနေပျော့တယ်မာတယ်ဆိုရင်သိစိတ်ကလေးပေါ်လာတယ်အဲ့ကနေမှနှစ်သက်တာမနှစ်သက်တာဆိုရင်ဝေဒနာခံစားချက်ပေါ်လာတယ်ဒါရီမြင်အောင်ရှုမှတ်ပြီးတတိနဲ့စားရတာကိုနောက်ပြီးညစာမစားရင်လူကပေါ်ပါတယ်လမ်းဆန်းနေတန်ငါရီဆိုတရားအားထုတ်နိုင်တယ်လူဆိုလည်းအလုတ်ကောင်းကောင်းလုပ်နိုင်တယ်ငိုင်းမီးမနေဘူးမယုံရင်နေကြည့်ဆက်စားခြင်းတော့ပိုက်စာကောင်းစားမယ်နောက်ပိုင်းကြာနေနိုင်သွားလိမ့်မယ်တိတိတသားလေးနေလို့ကောင်းလာတာတွေ့ရမယ်ခုပြောနေကြတဲ့ intermittent fasting ဆိုတာဒါပဲလေ6နာရီပဲအစားစား18နာရီကိုရေးပဲတော့စားရင်လည်းနှင်းကံမစားနဲ့ဒါဆိုဝေးမကြဘူးဆိုပြီးပြောနေကြတာကတကယ်တော့ရှစ်ပါးတည်လာတယ်ပါတယ်ဝိကာလဘောဇနာအင်္ဂလိပ်ပါရှင်မဲကွာတာကခုနလိုအမတ်တတိနဲ့စားဖို့မပြောတာလေးပဲဒါကြောင့်မြတ်စွာဘုရားအဆုံးအမအတိုင်းနေထိုင်တဲ့တန်ဃာတော်တွေဟာပိမ့်ပိမ့်ပပဖြစ်နေတာများတယ်အသက်အရွယ်ကြောင့်ဖြစ်ဖြစ်ဝါလွယ်လို့ဖြစ်ဖြစ်လှုပ်ရှားမှုနေသွားလို့ဖြစ်ဖြစ်ဝါနေတဲ့တန်ဃာတွေလည်းရှိပါတယ်ဒီနေ့တော့စက်သားလေးစားခြင်းနဲ့ဆိုတာမျိုးမရှိရဘူးစွန့်ခံစားတယ်လောင်းလှူတာတွေနဲ့ပဲရောင်ရဲတင့်တိမ်စွာဖုံးပေးကြတယ်အိမ်ရင်လေရိုးရိုးရှင်းရှင်းတင်ငန်းဆိုလေလူတလောက်ပဲထားပူတာကိုမရှိတဲ့တန်ငါးစီပြန်လို့ဒီလိုနေထိုင်ကြတယ်အဲ့လိုရိုးရှင်းစွာနေထိုင်ရင်ကနောက်ထပ်အကျိုးတစ်ခုရတယ်အဲ့ဒါကတော့၃တန်ဖိုးရှိတဲ့အလုပ်တွေကိုလုပ်နိုင်ခြင်းအိပ်ဖို့စားဖို့အတွက်အထုတလေတခန့်တနာပြင်နေစရာမလိုတော့ဘူးညစာမစားလို့လူကပေါ်ပါနေတဲ့အတွက်တရားဓမ္မအားထုတ်နိုင်တယ်အလုပ်တွေလုပ်နိုင်တယ်နောက်ပြီးတန်ငါရိစပင်ရေးရတာဆိုလဲဘာလို့လဲပေါ့ဗုဒ္ဓမြတ်စွာကစဉ်းစားဆင်ခြင်တာကိုအားပေးရင်ဆိုတာသိရတဲ့နေ့ကလေးကကျွန်တော်အဲ့လိုတွေစဉ်းစားတာဒါလဲမီနီမလစံပဲစပင်မရှိတဲ့အတွက်စီလင်းရတာဂျယ်နဲ့ပုံသွင်းရတာကောင်းလျှော်ရတာမရှိတော့ဘူးအဲ့လိုအရေးမပါတာတွေကိုမှနေသားတဲ့အတွက်အရေးကြီးတာကိုပဲအာရုံစိုက်နိုင်တယ်ဘဝကိုပြည့်ပြည့်ဝဝနေထိုင်နိုင်တယ်ဒါကိုစကားလုံးလေးနဲ့လှအောင်ပြောတော့ less is more တဲ့minimalism ကိုအကောင်ဆုံးဖော်ညွှန်းတဲ့စကားပေါ့ပြန်စဉ်းစားကြည့်ကျွန်တော်တို့မှာမလိုအပ်တဲ့မိဆွေတူတွေကိုအချိန်ပေးဖို့မိသားစုနဲ့နေရမယ့်အချိန်တွေကိုစတိခဲ့ရတယ်မလိုအပ်တဲ့ပစ္စည်းဥစ္စာတွေကိုရှာဖွေဖို့ပူလာမှုတွေလောဘတွေနဲ့ရှင်သန်နေရတယ်ဖုန်းတွေအများကြီးကားတွေအများကြီးအိမ်တွေအများကြီးပိုင်ထားပေမဲ့လူကပြောမနေဘူးပြောတယ်ထင်ရပေမဲ့ရင်ထဲဟာနေတာပြောရရင် more is less ဖြစ်နေကြတာဥပုသ်သီလကိုကုသိုလ်ရခြင်းလို့ဆိုပြီးနှစ်စံတရံနေမှာကိုမွေးနေမှာစောက်တည်တာကကုသိုလ်ရမယ်အဲ့ဒီတရံအေးချမ်းမယ်သို့တော့ဒီနေ့ညစာမစားဘူးမနေ့ပြန်လေကြရောအစားတွေနင့်ကန်စားနေရင်တော့ဘာမှတိတ်ထူးမယ်မဟုတ်ဘူးဒါကြောင့်ဥပုသ်ဆောင်ခြင်းရဲ့အထိပ္ပယ်ကိုတေချာနားလည်အောင်လုပ်ပြီးကိုယ့်ရဲ့နေ့စဉ်ဘဝမှာလိုက်နာကျင့်သုံးဖို့လိုတယ်လူဆိုတော့တန်ငါတော်တွေလိုတော့အမြင်မနေနိုင်ဘူးပေါ့စပင်တွေလည်းရိပ်စရာမလိုပါဘူးမေထုံမိဝဲတာတချင်းနာထောင်တာရုပ်ရှင်ကြည့်တာတွေလည်းအမြဲတော်ရှောင်မနေနိုင်ဘူးလူဆိုတာကိုကိုကိုလည်းတက်မှတ်တယ်လို့အများအမြင်မှာလှတာဘော်ဒီတောင်းတာတွေလည်းဖြစ်နေတာပေါ့ဒါပေမဲ့တက်နိုင်တယ်လားမလိုအပ်တာတွေကိုစွန့်ပစ်ပြီးဘဝကိုပြည့်ပြည့်ဝဝနေထိုင်တတ်ဖို့တော့လိုမယ်ထင်ပါတယ်ဗုဒ္ဓအလိုကြ minimalism နှစ်ရှေ့တစ်ပတ်မှာဥပုသ်ဆောင်ခြင်းနဲ့ minimalism အကြောင်းရေးခဲ့ပါတယ်အခုဆောင်းမှာတော့ဟုတ်ပြီနေတိုင်းဥပုံမဆောင်နိုင်ကြဘူးသို့တော့တရက်လေးဆောင်ပြီးနောက်ရက်ကျအရင်လိုပဲပြန်နေထိုင်မယ်ဆိုလေကုသိုလ်ရောရမယ်ရည်ရှိမှာကိုယ့်ရဲ့လူနေမှုပုံစံကပြောင်းလာမှာမဟုတ်ဘူးမီနီမယ်လစ်ဖြစ်လာမှာမဟုတ်ဘူးဒီတော့ကိုယ်စိတ်အေးချမ်းမှုမလိုအပ်တာတွေပဲပြီးတကယ်အရေးကြီးတာတွေကိုပဲအာရုံစိုက်နိုင်မှုအတွက်ဥပုံဆောင်တဲ့အခါဆောင်ထင်းရတဲ့သီလတွေကိုနေ့စဉ်ဘဝစီဘလို့ဆွဲယူမလဲဆိုတာကိုရေးမှဖြစ်ပါတယ်ပုံမှန်၅ပါးသီလကိုဖိလိုက်မယ်
အပြမစရိယာကလည်းနေ့စဉ်ရှောင်နေဖို့ခက်တယ်။အစ်စ်ပိုလာတဲ့သုံးမကိုပဲကြည့်ရအောင်။တင်းဝီကာလာဘောဇနာနေလွဲညစာစားခြင်းမှရှောင်ခြင်းနာရည်ရွယ်ချက်က productivity and health အလုပ်ပြီးမြောက်ဖို့နဲ့ကြံပါရင်ခုခေတ်အခေါ် intermittent fasting ပေါ့လုပ်ကြည့်ပါဆက်စားခြင်းတိတ်တင့်တင့်ကြက်ကြက်ကြီးမလုပ်နဲ့အောင်တနေ့ကို6နာရီပဲဆက်စားမနေ့တခါနေ့လယ်စားတခါညဘက်ကိုမနေနိုင်ရင်အသီးဖြော်ရေးလောက်တော့အသီးလေးစားနောက်ပိုင်းနေနိုင်သွားရင်ရေပဲတောက်တော့နောက်တစ်ခုကဥပုသ်ဆောင်နေဆိုနေ့လယ်12နာရီကျော်တာနဲ့မစားရတော့ဘူးလို့ပြောကြတယ်အစင်အလာတက်မှန်လာတာဆိုတော့လေပြောရခက်တယ်။ဒါပေမဲ့မနက်ဆို10နာရီ17နာရီလောက်မှထားမနက်စာကိုအဲ့တော့မှစားနေ့လယ်စာကို3-4နာရီမှစတဲ့သူဆိုနည်းနည်းခက်သွားတယ်။အခုကတော့ဥပုပ်ယူထားတာလို့မဟုတ်တဲ့အတွက်ပြဿနာမရှိဘူး။ကိုအိတ်ချိန်နိုးချိန်နဲ့ကြိုက်ပြီးအစားစားအဓိကကနှစ်နက်ပဲစားဖို့တရီစာတွေစီကြော်တွေလျှော့ဖို့ပဲ။အိမ်မှာလည်းဖြစ်နိုင်ရင်ဝယ်မထားနဲ့မဟုတ်ရင်စားမိနေလိမ့်မယ်။ရမယ့်အကျိုးကျေးဇူးတွေကတော့ပေါ်ပါမယ်လန်ဆန်မယ်အလုပ်ပိုလုပ်နိုင်မယ် productive ဖြစ်မယ်ရည်ရှိမှကျန်းမာရေးကောင်းမယ်ဝေကြသွားမယ်ချက်ချင်းတော့မဟုတ်ဘူးလေးဘက်ကနေ6ဘက်လောက်မှစတည်တာတယ်စီးရီတောက်ပြီးဝုန်းတိုင်းဆိုကြာသွားတာမျိုးထက်ရည်ရှိခံနေကျန်းမာရေးနဲ့ညှိညွတ်တယ်ညစာစီစဉ်ရတဲ့ဒုက္ခသက်သာသွားမယ်ချက်ပေးရတဲ့သူလည်းအလုပ်ရှုပ်သက်သာသွားမယ်ကုန်ကြစီလျော့သွားမယ်ပို့ပြီးလှူနိုင်တန်းနိုင်မယ်နီးနိစ္စဂိတဝါဒိတဝိတုကတတနာမာလာကဏဝိလိပနာဓာရဏမန္တနာဝိပုဒနာဌာနာကချင်းတိဆိုချင်းတိမှုတ်ချင်းအရာတွေကိုကြည့်ရှုနားထောင်ချင်းပန်းပန်ချင်းနှစ်သာလင်းချင်းတို့မှရှောင်ချင်းနာသူ့ရဲ့ရည်ရွယ်ချက်ကတော့စိတ်မှာဒေါသတွေလွမ်းဆွေးတာတက်မတ်တာစသဖြင့်အညစ်အကြေးတွေမဖြစ်စေချင်နာဒီနေရာမှာအလုတ်တဘာဝအရာအန်တာတိန်နာလို့ခေါ်တဲ့ဒန်ဆာတွေအဆိုတော်တွေအတီးသမားတွေရုပ်ရှင်သရုပ်ဆောင်တွေမော်ဒယ်တွေကတော့ဒါကိုစောင့်ထိတ်မှုရခက်တယ်။တာမန်လူတွေအနေနဲ့ကတော့နည်းနည်းလွယ်တယ်။ကတာဆိုတာတိမှုတ်တာမလို့ဖြစ်ကြဘူး။သို့တော်နားမထောင်ဖို့ကြာခက်တယ်။ရုပ်ရှင်မကြည့်ဖို့ခက်တယ်။ဝါသနာပါတာမပါတာနဲ့လည်းဆိုင်သေးတာကိုနောက်တစ်ခုဆိုရှယ်မီဒီယာတွေဖျားခင်မှာမရှိသေးလို့မပါပေမဲ့သူကလည်းစိတ်ကိုညှဉ်းညူးစေတဲ့အထင်မှပါတယ်။လုံးလုံးဖြတ်ဖို့ကလည်းမလွယ်ဘူးတည်င်းအချက်အလက်တွေရတယ်အလုပ်အတွက်လည်းလိုမယ်ဒါပေမဲ့ဆိုရှယ်မီဒီယာတွေရုပ်ရှင်ကြည့်တာတွေဂိမ်းတွေကိုအချိန်တခုတော့သတ်မှတ်ပြီးသုံးဖို့လိုမယ်ဒါကို digital minimalism လို့ခေါ်ကြတယ်လုပ်ကြည့်ပါတိတိတသအချိန်တွေပိုထွက်လာတာတွေ့ရမယ်ပိုထွက်လာတော့မလုပ်နိုင်လေမိသားစုကိုအချိန်ပေးတာအပင်ဆိုင်တာစာဖတ်တာပညာလေ့လာတာမျိုးလိုပိုအရေးကြီးတာကိုလုပ်နိုင်လာတာပေါ့နောက်တစ်ပိုင်းကနှစ်သားလိန်းတာပန်ပန်တာဒါတွေကကိုကိုကိုမတက်မတ်အောင်ကိုကိုသူများတက်မတ်တာမျိုးမဖြစ်အောင်ထိန်းခိုင်းတာဒီနေရာမှာလဲကိုအလှအပရုပ်ရည်နဲ့အလုပ်လုပ်ရတယ်တိတိပြောရရင်ကိုကိုတက်မတ်အောင်နှစ်သက်အောင်လုပ်ရတဲ့အလုပ်အကိုင်းမျိုးတွေကထိန်းရခက်ပြန်နေဘသူမဆိုတော့လဲလှကျင်ပါကျင်တာပဲသို့တော့တက်နိုင်တဲ့လောက်တော့ရှော့ပေါ့ဥပမာခန္ဓာကိုအချို့အစားလှဖို့ဂျင်ဆော့တာလောက်ရတယ်တအားပိန်ကျင်ပြီးစိရီတောက်တာမျိုးခွေးစိပြုတ်ပြင်တာမျိုးလောက်ထီတော့မလုံနဲ့ပေါ့ကော့စမက်တစ်ဖိုးရီရှော့ပေါ့ဒါဆိုငွေပုံငွေရှမ်းလေးထွက်လာမယ်စုမိစားမိမယ်လူနိုင်တန်နိုင်လာမယ်3ဥစ္စာတယနာမဟာတယနာမြင့်မြတ်တော်နေရာတို့မှာအိဆက်အနာယူခြင်းမှရှောင်ခြင်းချင်းကိုအခုအိတ်နေတဲ့ခတင်ကိုရောင်းပြရမယ်မပြောဘူးကျမ်းမော်ဖျားခင်းအိတ်ရမယ်မဆိုလိုဘူးလုံနိုင်ရင်တော့ကောင်းတယ်သို့တော်ဖြည်းဖြည်းချင်းရှော့ဥပမာအဲကုန်မဖွင့်မဲ့ပဒင်းမဖွင့်ချင်အောင်ထောင်ပြီးတဘာဝလေးလေးနဲ့အိတ်ကြည့်တာမျိုးဆစ်ဆာကျင်တော့အိယာခက်လိမ့်မယ်သို့တော့ကြာလာရင်ရိုးရှင်းစွာအိတ်ဆက်ရတာကိုပျော်လာလိမ့်မယ်မနဲ့နိုးလာရင်အပြင်းတင်မနေတော့ဘူးအိယာကနေချက်ချင်းထနိုင်လိမ့်မယ်နောက်ပြီးချမ်းသာစွာအိတ်ဆက်ရတယ်ဆိုတာအိယာအကောင်းစားကြီးနဲ့အိယာတာမျိုးကိုမဆိုလိုဘူးတဲ့ကိုဒီနေ့တနေ့တာမှလုပ်ခဲ့တဲ့ကောင်းမှုကုသိုလ်တွေအကျိုးရှိတာလေးတွေကိုပြန်တွေးရင်အိယာတာကသာတကယ်ချမ်းသာအစစ်လို့ဟောတယ်တနေ့တာမဟုတ်တောင်တလာတာဖြစ်ဖြစ်တပွားစားဖြစ်ဖြစ်ပေါ့တင်စားပြောရရင်တော့ sleep in a sea of merits ကုသိုလ်ပင်လဲကြီးတဲ့အိဆက်ပါပေါ့အဲ့လိုဆိုနှစ်နှစ်ချက်ချိုင်လဲအိပြောလိမ့်မယ်မနဲ့ကိုလဲလန်းလန်းဆန်းဆန်းနဲ့ထနိုင်လိမ့်မယ်ညမအိခင်နောက်ဆုံးတွေ့ခဲ့တဲ့အတွေ့ကနောက်တနေ့မနဲ့ကိုဘလို့နိုးထလာမလဲဆိုတဲ့အပေါ်တည့်ရမှုရှိတာကို
ဒါတွေကတော့ဥပုသ်ဆောင်ခြင်းကနေကိုယ့်ရဲ့လူနေမှုဘဝကိုဘယ်လိုပြောင်းရမလဲဆိုတာရေးထားတာဖြစ်ပါတယ်။ဗုဒ္ဓဘာသာနဲ့ပတ်သက်ရင်ကျွန်တော်တို့ထင်နေကြတာကဒုက္ခအကြောင်းတွေမမြဲခြင်းသဘောတွေပဲဟောနေတဲ့ဘာသာလို့ထင်ကြတယ်။လူငယ်တွေနဲ့မနှိမ့်ဆက်သလိုဖြစ်နေတယ်။တကယ်တမ်းဗုဒ္ဓရဲ့အစွန်းအမတွေကအစစ်လိုက်ဟောထားတာ။ပါရမီမရင့်တန်သေးတဲ့သူတွေဘဝကိုဒုက္ခလို့မမြင်နိုင်သေးတဲ့သူတွေအတွက်လဲလူရဲလို့ဖြစ်လာရင်လူပိသအောင်ဘယ်လိုနေရမလဲ။ပစ္စည်းဥစ္စာချမ်းသာခြင်းရင်ဘာတွေလုပ်ရမလဲစသဖြင့်ဟောကြားခဲ့တာတွေအများကြီးရှိတယ်။အခုဥပုသ်ဆောင်တာဆိုပဲကြည့်ကုသိုလ်ရဖို့ဆိုပြီးချိန်မြှင့်လို့ရတဲ့အလုပ်သက်သက်မဟုတ်ဘူး။ကိုယ့်ရဲ့လူနေမှုပုံစံကိုပြောင်းခိုင်းတာပဲ။ဒီလိုတွေနားလည်လာတော့ဥပုသ်ဆောင်ရတာမပင်ပန်းတော့ဘူး။ပို့ပြီးလဲအရသာရှိလာတယ်။ဖျားစင်ရှိတိုင်းတီလာမယူဖြစ်ရင်တော့ခုရေးထားသလိုနေ့စဉ်ဘဝမှာကျင့်သုံးတဲ့အတွက်တိတိတသားအေးချမ်းလာတယ်။အရေးကြီးတာတွေကိုပို့အာရုံစိုက်နိုင်လာတယ်။တရားကုံတော်6ပါးမှာပါတဲ့တန်တိတိကောဆိုတာဒါပါပဲလက်တွေ့လို့ရင်ဒီဘဝမှာတဲ့အကျိုးရှိတယ်ခုကျွန်တော်ရေးနေတာကလည်းကျွန်တော်ကိုယ်တိုင်လုပ်ကြည့်ပြီးအကျိုးရှိခဲ့လို့ပြန်မျှဝေနေတာပဲဥပုသ်ဆောင်မှုအတွက်ဗုဒ္ဓဘာသာမဟုတ်လဲရတယ်တရားထိုင်မှုအတွက်ဗုဒ္ဓဘာသာမဟုတ်လဲရတယ်ကိုယ်စိတ်ထဲမှာနောက်ဘဝရှိတာမရှိတာနတ်ပြည်တွေငရဲပြည်တွေတကယ်ရှိမရှိတန်တရားဖြစ်နေတာရတယ်အတင်းမယုံခိုင်းမှုခုပြောသလိုသာလုပ်ကြည့်ကြည့်အကျိုးရှိမယ်စေမနစ်လာဝင်လေထွက်လေမှတ်ကြည့်အဲ့ဒီစေမနစ်စာအေးချမ်းသွားတယ်ဒါကြောင့်ဖြည်းဖြည်းချင်းပြောင်းလဲကြည့်ဖို့တိုက်တွန်းချင်ပါတယ်